အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အနုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့အနုပညာသတင်းလေးကတော့ပရိသတ်များအတွက်ကိုကျက်ဖက်ရှင်လေးနဲ့ပြည့်ပြည့်စုံတဲ့ကန္နာကိုအလားတရားတွေပေါင်းစပ်က ရန်လန်းနေတဲ့တျောက်ဆောင်တန်စီမောင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ချစ်ပရိသတ်ရဲ့တန်စီမောင်ကတော့ရုပ်ရှင်နဲ့ဗီဒီယိုတျောက်ဆောင်ဘေဘီမောင်ရဲ့ညီမချော်လေးပဲဖြစ်ပါတယ်လက်ရှိမှာတော့တန်စီကမော်ရယ်တျောက်ဆောင်တယောက်အနေနဲ့အနုပညာအလုပ်တွေကိုလုပ်ကိုင်နေပြီးအောင်မြင်မှုတွေရရှိနေတဲ့သူတယောက်ပေါ့ခင်ဗျာသူမရဲ့လှုပ်ရှားမှုပုံရိပ်တွေကိုအမြဲဖော်ပြပေးလေးရှိတာကိုတွေ့ရပါတ
ပြန်ကြည့်ခြင်းလောက်ဆွေးဆောင်မှုရှိရှိလာနေတဲ့ပုံလေးတွေကိုပြည့်သက်ခြင်းများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာပုံတိုင်းကအထာကျလို့နဲ့ပိုးရင်းနဲ့ကြစ်လက်တွေ့လျားနေတဲ့ခန္ဓာကိုယ်လာတရားတွေကထပ်တူကြကအခါကပြန်ကြည့်ခြင်းလောက်ပေါ့နော်ပြည့်သက်ခြင်းအတွက်တန်စီမောင်ရဲ့အမိုက်စာပုံလေးတွေကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ